ဆရာလောကသစ္စာရဲ့ရောရှင်ဒုက္ခတဘဝစာအုပ်ကိုဆက်လက်တင်ဆက်ပြီးတော့မှာပါဘဝမှာမျောလင့်ထားသလိုတွေဖြစ်မလာတဲ့အခါဘဝကိုညီမျှခြင်းဖြစ်အောင်ဘယ်လိုနေကြမလဲအနာဂတ်မှာကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့ဆိုရင်အဲ့ဒီအချင်းတွေအမြဲတိုးတက်နေဖို့လေ့ကျင့်မှုတွေပြုလုပ်ပါပျော်ရွှင်ဒုက္ခတဘဝတဲ့မိသားစုနဲ့အချိန်ပေးပါအလုံးရဲ့ရှည်လေးပိတ်ရင်ပဲဖြစ်ဖြစ်ဒါမှမဟုတ်3-4ရက်လောက်ပိတ်တဲ့တရနေ့ရက်လောက်တော့ဘယ်မှမသွားပဲအိမ်ကက်နေတာကောင်းတယ်လို့ထင်ပါတယ်ဒီလိုအိမ်ကက်နေတဲ့အချိန်မှာမိသားစုနဲ့အချိန်ပေးလို့အကောင်းဆုံးပါပဲတခါတလေကျရင်ကိုမိသားစုအချင်းချင်းမှာပဲတအိမ်နဲ့နေပြီးတနေ့လုံးနေလို့စကားတခုမပြောဖြစ်တာတွေလည်းဖြစ်တတ်ပါတယ်ဒီလိုအားလည်းရတွေဟာမောင်နှမအချင်းချင်းကြားမိဘနဲ့တာသမီအချင်းချင်းကြားမှာငယ်ဘဝအမတ်တရားလေးတွေပြန်ပြောကြတယောက်ချောင်းတယောက်ပြန်ပြောကြရင်ပုံပြီးနှွေးထွေးတဲ့ရင်းနှီးမှုတွေတည်ဆောက်လို့အကောင်းဆုံးအချိန်ပါပဲနေ့တငယ်ချင်းတွေနဲ့လျှောက်လေပါမိသားစုနဲ့အချိန်ပေးပြီးသွားရင်တော့တငယ်ချင်းတွေကိုလည်းမမေ့ပါနဲ့နော်နေပေါင်းများစွာခင်မင်းရင်းနှီးတဲ့တငယ်ချင်းတွေဆိုတာလဲအဆက်အသွယ်ပြတ်တာကြာရင်စိမ့်သွားခဲ့ပါတယ်ပြီးတော့ကျွန်တော်တို့လုပ်ငန်းခွင်နဲ့ဝင်ပြီးအချိန်ပြည့်အလုပ်လုပ်ရတဲ့အခါတွေအသက်တွေကြီးရင်တော့လို့အိမ်တော်ရက်သားကျလာတဲ့အချိန်တွေဆိုရင်တငယ်ချင်းမိတ်ဆွေတွေပြန်လဲစုံစည်းကြဖို့ခက်ခဲသွားပါပြီဒါကြောင့်လူငယ်ဘဝမှာအချိန်ရှိသောတငယ်ချင်းတွေနဲ့မုံတွေလျှောက်စားဝေရောက်ပူတဲ့နေရာတွေလျှောက်လေကြရင်အဖိုးမဖြတ်နိုင်တဲ့အမတ်တရားတွေကိုဖန်တီးလိုက်ပါတုံးခྱི་ထွက်ပါအားလည်းရတွေကိုအတုံးချဖို့အတွက်အကောင်းမွန်ဆုံးနီးလန်းကတော့ခྱི་သွားခြင်းပါပဲခྱི་သွားခြင်းဟာစိတ်ကိုလည်းအပန်းဖြေစေသလိုဒေတန္တရဘဟုတုတလည်းရစေပါတယ်အမှုပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေဆိုရင်လည်းတစ်နှစ်ပတ်လုံးအလုပ်တွေစူးစမ်းလုပ်ကြိုင်ပြီးကုန်ဆုံးသွားတဲ့စွမ်းအင်တွေကိုအပန်းဖြေခྱི་ထွက်ရင်နောက်ထပ်လုပ်ငန်းတွေအတွက်အားယူလေးရှိကြပါတယ်ဒီတော့တငယ်ချင်းတို့လည်းဒီအားလည်းရမှာမိသားစုဒါမှမဟုတ်တငယ်ချင်းတွေနဲ့အတူတူခྱི་ဝေးဖြစ်ဖြစ်နီနီနာနာနေရာတစ်ခုဖြစ်ဖြစ်သွားရောက်အပန်းဖြေဖို့ကြိုးစားကြည့်လိုက်ပါနော်လေးဝါသနာကိုရှာဖွေပါတချို့လူငယ်တွေကငငယ်ငယ်ကကိုဘာကိုဝါသနာပါလဲဆိုတာကိုကိုယ်တိုင်သိပြီးသားဖြစ်ပေမဲ့တချို့လူတွေကတော့အရွယ်ရောက်လာတဲ့အထိကိုယ့်ရဲ့ passion ကိုမသိတာလည်းရှိပါတယ်ဒါဆိုရင်တော့ဒီအားလည်းရမှာကိုကိုကိုပြန်လဲရှာဖွေလိုက်ပါအနာဂတ်မှာကိုကိုကိုမြင်ချင်တဲ့ပုံစံကိုဒီလိုအချိန်မှာပုံဖော်ကြည့်ပါဒါအပြင်ကိုမှ skill တစ်ခုခုtalent ခုခုရှိတယ်လို့ယုံကြည်မှုရှိတယ်ဆိုရင်အဲ့ဒီအချင်းတွေအမြဲတိုးတက်နေဖို့လေ့ကျင့်မှုတွေပြုလုပ်ပါဥပမာတင်ကပုံဆွဲတော်တဲ့လူဆိုရင်ပုံဆွဲကျင့်တာတို့ဟင်းချက်တက်တဲ့လူဆိုရင်လက်ရတတ်အောင်ဟင်းတွေအစမ်းချက်ကြည့်တာမျိုးတွေဒီအားလည်းရမှာလုပ်ကြည့်ပါကိုယ်မှာရှိနေတဲ့ကိုယ့်ရဲ့ဝါသနာတွေ talent တွေကအနာဂတ်မှာကိုယ့်ကိုအမြင့်ဆုံးရအောင်ပို့ဆောင်ပေးနိုင်ပါတယ်ငါဘာသာစကားလေ့လာပါနိုင်ငံခြားသားတွေအဝင်များပြီးနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေမြန်မာနိုင်ငံမှာပိုပြီးများပြားလာပြီဆိုတာငြင်းစရာမရှိပါဘူးဒီလိုအချိန်မှာလုပ်ငန်းရှင်တွေဘက်ကနေဝန်ထမ်းရှာဖွေရမှာဘာသာစကားကျွမ်းကျင်မှုပိုင်းကလည်းမရှိမဖြစ်လိုအပ်တဲ့တောင်းဆိုမှုတစ်ခုဖြစ်လာပါပြီဒါကြောင့်နိုင်ငံခြားဘာသာစကားအနည်းဆုံးတစ်ခုခုလောက်တက်မြောက်ထားခြင်းဟာ20ရာစုမှာလှုပ်ရှားရုန်းကန်ကြမဲ့လူငယ်တွေအတွက်လိုအပ်ချက်တစ်ခုပါပဲကျွန်တော်တကယ်ချင်းဆိုလဲလွန်ခဲ့တဲ့9နှစ်လောက်ကဂျပန်ကသုံးကားလေးတွေကိုကြည့်ရင်ဂျပန်စကားကိုအပြင်းပြင်းသင်နေရကနေခုချိန်မိခင်ပါတာစကားနှီးပါးကိုကျွမ်းကျင်နေပြီမို့ဂျပန်ကုမ္ပဏီတစ်ခုမှနေရာကောင်းကောင်းနဲ့ဝင်ရောက်လုပ်ကိုင်နေနိုင်ပါပြီ။ဒါကြောင့်အားလည်းရရတော့မှနိုင်ငံတကာပါတာစကားတစ်ခုခုကိုစနေတကြစတင်လေ့လာကြည့်သင့်ပါတယ်။ဒါပေမဲ့ဒီဇိုင်းမမက်လေ့လာနိုင်ဖို့ကလည်းလူရင်းရမှုမဖြစ်မနေတက်ရမယ်ဆိုပြီးတွားတစ်ခုချောက်ဒုမဟုတ်သူများတွေတက်တာများလို့လိုက်တက်ချင်တယ်ဆိုတာထက်ကိုအမှန်တကယ်စိတ်ဝင်စားတဲ့ပါတာစကားတစ်ခုကိုလောဘမကြီးပဲတနေ့မှာနည်းနည်းချင်းစီလေးလာကြည့်တာအကောင်းဆုံးနည်းလမ်းပဲဖြစ်ပါတယ်။နံပါတ်6ကယ်ရီယာအတွက်ပြင်ဆင်မှာတက်ကြုပ်ပြီးဆုံးသွားပြီဆိုရင်တော့လူငယ်တွေအနေနဲ့ရှောက်လန်းရမယ်နောက်တလန်းခြေလန်းကတော့နောက်ထပ်ခြေလန်းကတော့အသက်မွေးဝမ်းကြောင်းရွေးချယ်မှုပဲဖြစ်ပါတယ်။လုပ်ငန်းခွင်ထဲမှာဆိုရင်တော့ကျောင်းသားဘဝကတော့မယိုးရှင်းတော့ပါဘူး။ပြန်ဆိုင်မှုတွေလည်းပြင်းထန်လာတာမို့ကိုယ်ကနောက်ကျမကြံခဲ့ခြင်းရင်တော့လီလာတည်ယူမှုတွေစူးစမ်းအားထုတ်မှုတွေအမြဲလိုအပ်နေမှာပါလုပ်ငန်းခွင်တိုင်းလိုလိုမှာလိုအပ်တဲ့ soft skill hard skill digital skill language skill စတာတွေလည်းအားလည်းရရတော့မှာကြိုတင်ပြင်ဆင်ထားတင်ပါတယ်ဒ
ဒါပြင်မိမိအနေနဲ့ professional level တခုခုကိုဝင်ရောက်ဖို့ဆုံးဖြတ်သားပြီးရင်တော့ဒီအတွက်လိုအပ်တဲ့တင်နန်းတက်တာဖြစ်ဖြစ် level အတွင်းကတွေ့ကြုံရှိသူတွေရဲ့ seminar တွေကိုတက်ရောက်တာမျိုးပဲဖြစ်ဖြစ်တင်းရနာက career လမ်းကြောင်းအတွက်အထောက်အကူပြုမှာပဲဖြစ်ပါတယ်ဒါကြောင့်ဆမ်မွေပြီးတော့အားလဲရရတာတကယ်ချင်းတွေအနေနဲ့ကိုယ့်ရဲ့အားလဲရတွေကိုချစ်ခင်လူတွေနဲ့အတူဖြတ်တမ်းပြီးမိမိအတွက်အကျိုးရှိတဲ့နည်းလမ်းနဲ့အသုံးချနိုင်ပါစေလို့ဆန္ဒပြုလိုက်ပါတယ်။လူတယောက်ကိုငိုအောင်လှုပ်ရတာလွယ်ကူပေမဲ့အဲဒီလူပြောအောင်ရေမောနေအောင်ပြက်လုံးတွေပြောတတ်ဖို့ဆိုတာကတော့ခက်ခဲပါတယ်။လူတိုင်းမွေးမြူထားတင်းတဲ့ဟာတညံရေတော်သူအတက်ရှိဤတဲ့အလုံးလဲကြားမှုကြမှာပါ။ရေမောခြင်းဟာလူသားတွေအတွက်အကောင်းဆုံးစေဝါပါပဲ။လူတယောက်တစ်ကြိမ်ရေမောလိုက်ရင်အောက်ဆီဂျင်ထုတ်လုပ်မှုမြင့်တက်စေပြီးအသက်ရှူလမ်းကြောင်းကိုပိုပြီးအားကောင်းလာစေပါတယ်။လူသားတွေရဲ့ဘဝမှာတနေ့ပြီးတနေ့စိတ်မချမ်းမြေ့စရာတွေစိတ်ဖိစီးမှုတွေဆိုတာမယိုးရအောင်ပုံစံမျိုးမျိုးနဲ့ရောက်လာတတ်ပါတယ်။ဒါဟာလည်းရောဂါမဲမှုရှောင်ပြေးလို့မရဘူးဆိုပေမဲ့အချိန်တိုင်းအများနဲ့လေးလေးနက်နက်တွေးပြီးစိတ်ညစ်ခံနေစရာမလိုပါဘူး။ဒီလိုဖြစ်လာပြီးဆိုရင်တော့တကယ်ချင်းတွေနဲ့ဟာတရပြောရင်ရေမောနေရတာလောက်ပြောဖို့ကောင်းတာမရှိပါဘူး။လူတယောက်ကိုငိုအောင်လုပ်ရလွယ်ကူပေမဲ့အဲ့ဒီလူပြောအောင်ရေမောနေအောင်ပြက်လုံးတွေပြောတတ်ဖို့ဆိုတာကတော့ခက်ခဲပါတယ်။ဟာတညာဆိုတာလူတယောက်မှာမရှိမဖြစ်လိုအပ်တဲ့ skill တစ်ခုပါပဲ။ဟာတညာရှိတဲ့သူတွေဟာအခြားလူတွေနဲ့မတူကွဲပြားတဲ့ကောင်းကျိုးတွေရှိတတ်ကြောင်းဆက်လက်ဖော်ပြပေးကြပါတယ်။တင်းတငယ်ချင်းတွေရဲ့မှာလည်းတင်းကိုအမြဲကြီးအောင်လုပ်နိုင်တဲ့ဟာတညာရှင်တဲ့တငယ်ချင်းတွေရှိရင်သူတို့ရဲ့အာတာချက်တွေကိုပြောပြပြီးကိုယ့်ရဲ့ဟာတညာတွေလည်းအမြဲလက်ဆက်နေအောင်တွေးထားလိုက်နော်။နံပါတ်၁လူချင်းလူခင်များတဲ့ပြပြရှင်ရင်ရေမောနေတာကိုမကြိုက်တဲ့လူဘယ်သူရှိမလဲ။ကျောင်းသားဘဝတော့တခုခုဆိုအမြဲဟာတက်လို့ပြောနေကြ။အတန်းရဲ့လူရှင်တော်ဆိုတာစာတင်ငန်းတစ်ခန်းမှာအနည်းဆုံးတယောက်လောက်တော့ရှိတတ်ပါတယ်။ညာတော်ဖြစ်အဲ့လိုအတန်းရဲ့လူရှင်တော်ကိုတစ်နှလုံးကခင်တတ်ကြတယ်နော်။တခြားလူတွေကလည်းဟာတက်ညာရှင်တဲ့သူတွေကိုသူတို့ရဲ့ဟာတက်တွေနဲ့တွဲပြီးမှတ်မိတတ်ကြပါတယ်။ဒါအပြင်ဟာတက်ညာရှင်တဲ့လူတချို့ဟာလူတွေကိုချိတ်ဆက်ပေးတဲ့တရားနဲ့တူတယ်။ကျွန်တော်တို့တကယ်ချင်းအဖွဲထဲမှာဆိုဟာတရန်ဖောက်တတ်တဲ့တကယ်ချင်းတယောက်ရှိတယ်။သူကအပေါင်းတင်းလဲများတာမို့တကယ်ချင်းတွေအချင်းချင်းမိတ်ဆက်ပြီးတကယ်ချင်းအဖွဲကအခုဆိုတော်တော်အုပ်စုတောင်းနေပြီ။ပြီးတော့သူရဲ့ဟာတညာကလည်းသူရဲ့ဆွဲဆောင်မှုတစ်ခုပါပဲ။တချို့ကောင်မလေးတွေဆိုရုပ်ချောတဲ့ကောင်လေးတွေထက်ဟာတတွေပြောပြပြီးအမြဲပြောလှုပ်တတ်တဲ့ကောင်လေးတွေကိုပိုကြွေတတ်ကြတယ်တဲ့။ဒီတော့ကိုကြိုက်နေတဲ့ကောင်မလေးကြွေရောအောင်ပြက်လုံးတွေရှာပြီးအခုတည်းကကျင့်ထားလိုက်တော့နံပါတ်1လက်ခံတတ်တဲ့စိတ်ပြပါတယ်ဟာတညာရှိတဲ့သူတော်တော်များများဟာအကောင်းမြင်စိတ်မြင့်မားကြပါတယ်သူတို့ရဲ့ထူးခြားချက်ကတော့ကိစ္စတစ်ခုမှာအဆင်မပြေတာတွေရှိတဲ့ထဲကပျော်စရာရေမောစရာလေးတွေကိုရှာဖွေကြကြပါတယ်နောက်ပြီးတင်ကလူတွေကိုအောင်မြင်မှုအကြောင်းတရားတွေမိမိကိုယ်ကိုဂုံထုတ်ဖော်တာတွေကိုပဲပြောနေရင်ငြင်းငွေ့စရာပါလူတိုင်းမှာမပြည့်စုံတာတွေရှိတယ်လူတိုင်းအမားတွေလုပ်တတ်ကြတယ်တခါတလေလွဲတတ်တဲ့လွဲချော်မှုလေးတွေကိုယ့်ရဲ့အမားတွေကိုဟာတအဖြစ်ပြောင်းလဲပြီးကိုယ့်ကိုယ်ကိုလောင်ရည်လိုက်တာဟာချစ်စရာကောင်းတဲ့အလေးအကျင့်ပါပဲ။ဒါကြောင့်လဲဟာတညာမြင့်မားတဲ့လူတွေဟာအကောင်းဆုံးကိုအမှန်တိုင်းလက်ခံတတ်ပြီးအခက်ခဲတွေကနေရေမောစရာတွေနဲ့ဘဝကိုနေပြောင်းဖြတ်တန်းနိုင်တဲ့စွမ်းရည်ပိုင်ရှင်တွေပဲဖြစ်ပါတယ်။နံပါတ်3ဉာဏ်ရည်ထက်မြက်တဲ့ဟာတညာရှိတဲ့လူတွေဟာဉာဏ်ရည်ထက်မြက်သူတွေဖြစ်တယ်လို့ပညာရှင်တွေကဆိုထားပါတယ်။ထေလုံးငော့လုံးတွေကချက်ချင်းသဘောပေါက်ဖို့ခက်ခဲပြီးတော့လိနေတဲ့အသေးပဲတွေပါဝင်တတ်တယ်အဲ့လိုမျိုးကခင်စနစ်တစ်ခုဒုမဟုတ်အကြောင်းအရာတစ်ခုခုကိုအပြုတဘောဆောင်ပြီးတယောတတ်တဲ့စာမဲ့ကာတွန်းတချို့တွေမှာတွေ့ရလိမ့်ရှိတဲ့ဟာတမျိုးတွေဖြစ်ပါတယ်။တုံယုံတုံယုံမတွေးမိနိုင်ပဲအဲ့လိုအနစ်တရားရှိတဲ့ဟာတမျိုးကိုစဉ်းစားတွေးခေါ်တတ်ကြတာကြောင့်ဟာတညာရှင်တဲ့သူတွေကဗာမန်လူတွေထက်ဝေဖန်ပိုင်းခြားမှုစွမ်းရည်စကလုံးကြွယ်ဝမှုအပြင်ဖြတ်ထုံးဉာဏ်မှာတာလွန်နေတာပဲဖြစ်ပါတယ်။နံပါတ်၄တီထွင်ဖန်တီးနိုင်စွမ်းကောင်းတဲ့ဟာတညာကလူတယောက်ရဲ့တီထွင်ဖန်တီးနိုင်စွမ်းကိုလည်းညှင့်တင်ပေးတဲ့အကြောင်းကိုဥပမာလေးတစ်ခုနဲ့ပြောပြလိုက်ပါတယ်။တခါတက်ကရိုတစ်ခုမှာကျောင်းသားတွေကိုအဖွဲ့နှစ်ဖွဲ့ခွဲပေးပြီးတစ်ဖွဲ့ကိုဟာတရုပ်ရှင်နဲ့ဂျန်နဲ့တစ်ဖွဲ့ကိုတရေရုပ်ရှင်ပြသခဲ့ပါတယ်။ရုပ်ရှင်အပြီးနှစ်ဖွဲ့စလုံးကိုတူညီတဲ့ညံစမ်းဖြည့်ခိုင်းတဲ့အခါဟာတရုပ်ရှင်ကြီးခဲ့တဲ့ကျောင်းသားတွေကပူပြီးစမ်းတဲ့အဖြေတွေဖြည့်ဆို့နိုင်တယ်လို့သိရပါတယ်။ဟာတညာရှင်တဲ့သူတွေဟာတီထွင်ဖန်တီးနိုင်စွမ်းမြင့်မားတဲ့အလျောက်အမှုပညာမှာလည်းပါရမီထူးကြပါတယ်။သူတို့ဖန်တီးတဲ့အမှုပညာကနေတစ်ဆင့်သူတို့ရဲ့ထူးချွန်တဲ့ဟာတညာကိုထုတ်ဖော်ပြသလေးရှိပါတယ်။ဒါကြောင့် creativity ကောင်းပြီးအမှုပညာဆန်တဲ့လက္ခဏာတွေကိုဟာတညာရှင်သူတွေမှာတွေ့ရတာပဲဖြစ်ပါတယ်။နံပါတ်၅ကိုယ်စိတ်နှလုံးချမ်းသာရေးရေမောခြင်းကလူချမ်းသာရေးအတွက်ဘယ်လောက်ထိအရေးပါလဲဆိုတော့
ရှိကအတိုင်းမှာကျွန်တော်တို့ဆွေးနွေးပြီးသားဖြစ်တယ်လို့လူတိုင်းလည်းသိပြီးသားပါပဲ။ကျမ်းမာရေးလို့ဆိုရင်ခန္ဓာကိုယ်ကျမ်းမာရေးကိုပြောကြတယ်လို့ပဲစိတ်ကျမ်းမာရေးကိုလည်းခြံထားလို့မရပါဘူး။ရေမောခြင်းကလူခန္ဓာကိုယ်တရက်လုံးအတွက်မဟုတ်ပဲစိတ်ပိုင်းဆိုင်ရာကျမ်းမာရေးအတွက်ပါအများကြီးအထောက်အကူပြုပါသေးတယ်။နေ့စဉ်နေ့တိုင်းကျွန်တော်တို့ထမ်းပိုးရတဲ့စိတ်ဖိစီးမှုတွေမပြေလည်မှုဒေါရတွေကိုမဖွင့်ချပဲမျိုးတိတ်ပါများရင်တဖြည်းဖြည်းနဲ့စိတ်ကြယောဂရလာပြီးကိုယ့်ကိုယ်ကိုအဆုံးစီရင်နိုင်တဲ့အကြည့်ဖြစ်လာနိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့စိတ်ထိခိုက်စရာတွေကြုံလာပြီးဆိုကိုယ်နီနာကကိုယ့်ကိုပျော်အားပေးနိုင်မဲ့တကယ်ချင်းမိတ်ဆွေတွေနဲ့တွားရောက်တွေ့ဆုံပြီးရေမောပျော်ရွှင်ခြင်းတို့နဲ့အစားထိုးလိုက်ပါ။ကျွန်တော်ကတော့စိတ်ထဲနည်းနည်းမကြည်လင်သလိုဖြစ်လာပြီးဆိုအရင်ကြိုက်တဲ့ဟာတကားစကားထိုင်ကြည့်ပြီးစိတ်လွတ်ကိုလွတ်ယူနေလိုက်တယ်။ဒါဟာလူများအတွက်လည်းအသုံးဝင်မယ်လို့ယုံကြည်ပါတယ်။နိုင်ငံတကာမှာတော့အတကုထုံးလို့အမိပေးထားတဲ့ပျော်စရာဟာတာတွေရေမောခြင်းတွေကိုအသုံးပြုပြီးစိတ်ယောဂါကိုကုသပေးတဲ့အသည့်စိတ်ကျန်းမာရေးကဏ္ဍမှာဟာတာညံကိုအသုံးချနေတာပဲဖြစ်ပါတယ်။ရေမောရတာကောင်းတယ်ဆိုပေမဲ့လည်းအချိန်တိုင်းအကြောင်းမရှိဘဲထိုင်ရင်နေလို့တော့ဘယ်ဖြစ်မလဲနော်။ကိုရောက်နေတဲ့နေရာနဲ့လက်ရှိဖြစ်နေတဲ့အခြေအနေပေါ်မူတည်ပြီးကိုရဲ့အုံနောက်ထဲကဟာတာညံအကန့်လေးကိုခလုတ်ပိတ်ထားဖို့လဲလိုတာပေါ့။နာရီတစ်ခုရောက်နေတဲ့အချိန်မှာသူများဝမ်းနေနေတဲ့အချိန်မှာကိုကဟာတာတွေထိုင်ဖောက်ပြီးဝလုံးကွဲယူနေလို့ပဲကောင်းမလဲ။နောက်ပြီးတချို့တော့အเจ้าညာတွေကဟာတာမဖောက်တဲ့ကိစ္စတွေဆိုတာလည်းရှိပါသေးတယ်။လူတယောက်ရဲ့အားနည်းချက်လူတယောက်ရဲ့ရွေးချယ်မှုနဲ့ပတ်သက်လာပြီးလောင်းပြောင်တာတို့လူတယောက်ရဲ့ရွေးချယ်ခွင့်မပါဘဲဖြစ်နေတဲ့သူရဲ့ဖြစ်တည်မှုအပေါ်ကဲရတာတို့ရေးစရာမကောင်းတဲ့ဟာတာတွေပါပဲ။အရှင်းဆုံးတာရကကိုပြရရင်လူတယောက်ပူတာဝါတာပိန်တာလူရဲ့အသားအရောင်စားတဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေပေါ်မူတည်ပြီးနာမည်ပြောင်ခေါ်ပြီးစားနောက်ကြတာဟာဟာသာတစ်ခုနဲ့တော့မတူပါဘူးကျွန်တော်တို့ယူနိုင်ပါတယ်ပြုံးနိုင်ပါတယ်ဟာတညာဆိုတာလူတယောက်မှရှိသင့်တဲ့အရာပဲဖြစ်ပါတယ်ဒါပေမဲ့စီကံမရှိတဲ့ဟာသာတွေကိုကျွန်တော်တို့ကဝိုင်းယူမိရင်လူမိုက်အားပေးဖြစ်ပြီးအပျော်အနေအပြက်ဖြစ်လာနိုင်ပါတယ်ဒါကြောင့်ဘုရားမှာထိခိုက်မှုမရှိပဲယဉ်ကျေးတဲ့ဟာသာညာကိုလက်ကျင့်ရင်ဘဝကိုပျော်ရွှင်စွာဖြတ်သန်းနိုင်တဲ့လူငယ်များဖြစ်နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ကျွန်တော်တို့ဟာကိုကိုကိုပြောင်းလဲသင့်ပြီလို့ယူဆတဲ့အချိန်မှာဒီအတိုင်းမနေပါနဲ့တခုခုလှုပ်လိုက်ပါပြောင်းလဲသင့်ပြီကျွန်တော်တို့ဟာကိုကိုကိုပြောင်းလဲသင့်ပြီလို့ယူဆတဲ့အချိန်မှာဒီအတိုင်းမနေပါနဲ့တခုခုလှုပ်လိုက်ပါကျွန်တော်တို့ရဲ့နေရှင်ဘဝကတနည်းလာလဲဒီဟာပဲအမြဲဖြစ်နေပြီးညီဝဲဖို့ကောင်းနေရင်သင်ပြောင်းလဲခြင်းလာပါလိမ့်မယ်ဘဝကိုညီဝဲလာတဲ့အချိန်သင်ရဲ့စိတ်အားထက်သန်မှုတွေဒီထင်နိုင်စွမ်းတွေပျောက်ဆုံးတတ်ပါတယ်ဒီကိုတင်ပြောင်းလဲဖို့လိုပြီလို့ခံစားလာရင်ဒီအရာခုနှစ်ခုကိုလောက်ကြည့်လိုက်ပါလောက်ရကျိုးနှက်မှာပါတစ်အလုတ်တစ်ပြောင်းမှာဒီအရာကတော့ပြောင်းလဲတက်ပြီလို့ထင်မိတဲ့အချိန်ပြုတ်လုံနိုင်တဲ့စွန့်စားမှုကြီးတစ်ခုပါပဲကျွန်တော်တို့အချိန်အများစုကအိမ်မှာထပ်အလုတ်မှာကုံဆုံးတာများပါတယ်အလုတ်မှာမပြောတာကသင်ရဲ့အကောင်းမြင်စိတ်ကိုပျောက်ဆုံးစေပါတယ်ဒါကြောင့်ပြောင်းလဲတက်ပြီလို့ထင်တဲ့အချိန်ဒီအချက်ကိုစဉ်းစားနိုင်ပါတယ်နေ့ပရဟိတလုပ်ပါအလုံးမှာပျော်ပေမဲ့အားတဲ့အချိန်ကိုတစ်ခုခုလှုပ်ချင်တယ်ဆိုရင်တော့စီရင်နာဝန်ထမ်းလှုပ်ကြည့်ပါမိဘမဲ့ကလေးတွေနဲ့ကစားပါတက်ကြီးရွယ်တွေလိုအပ်တာကိုကူညီပေးပါဒီလိုလှုပ်တာလူတစ်တွေနဲ့ရင်းနှီးခွင့်ရသလိုသင်လည်းပျော်ရွှင်လာပါလိမ့်မယ်၃ပိတ်ရမှာခီးထွက်ပါပိတ်ရမှာစိတ်အပြောင်းလဲအနေနဲ့ခီးသွားကြည့်ပါသင်ရဲ့စိတ်ကိုထွက်ပေါက်ပေးသလိုဖြစ်စီပါလေ၄ကိုယ့်ရဲ့အခြေအနေကိုပြန်ဆန်းစစ်ပါကိုယ့်ရဲ့ချီရကိုယ့်ဘက်ကပဲပြီးဆက်မှုတွေများနေလားတကယ်ရောပျော်ရွှင်ရဲ့လားဒါတွေကိုပြန်ဆန်းစစ်ပါပြောင်းလဲသင့်ရင်ပြောင်းလဲပါငါဆန်းသစ်တီထွင်ကြည့်ပါပြောင်းလဲသင့်တယ်လို့စဉ်းစားမိတာကအာယုံပြောင်းဖို့လိုအပ်တယ်လို့အချက်ပေးနေတာပါဒါကြောင့်ကိုမလုပ်ဘူးတဲ့အရာတစ်ခုကိုဆန်းလုပ်ကြည့်ပါသင်လုပ်ကြည့်မယ်လို့စဉ်းစားဘူးတဲ့အရာတစ်ခုကိုလုပ်ရမယ့်အချိန်ရောက်ပါပြီ6ဘဝမှာပြောင်းလဲတစ်ခုလုပ်လိုက်ပါကိုဘဝမှာလုံးဝပြောင်းလဲကြည့်တစ်ခုလုပ်ပါအိမ်တော်ပြုရမယ့်အချိန်တန်ပြီးချစ်သူလည်းရှိပြီဆိုရင်အိမ်ထောင်ပြုပါခွေးလေးတစ်ကောင်ဝင်းကြည့်ပါလုံးဝပြောင်းလဲသွားမယ့်အရာတစ်ခုခုလုပ်ကြည့်ပါခုနှစ်ကိုကိုကိုစိန်ခေါ်ပါကျွန်တော်တို့ရဲ့ဘဝမှာစိန်ခေါ်မှုတွေလိုအပ်ပါတယ်အောင်မြင်မှုတစ်ခုကကိုဘဝကိုအပြောင်းလဲဖြစ်စေပါတယ်စိန်ခေါ်မှုတွေကိုကြိုးစားလုပ်ကြည့်ပါကိုအတွက်နားလည်ဖို့ခက်ခဲတဲ့အရာအားနည်းတဲ့အရာတစ်ခုကိုလိလာတဲ့အခါမှာချောချောမွေ့မွေ့နဲ့တင်တက်တွားနိုင်ဖို့ကတော့ခက်ခဲပါလိမ့်မယ်အားနည်းချက်အားတာချက်ကျေအောက်ခြေကနေလိလာပါတခါလေးနဲ့အကြီးကြီးတွေတော့လှုပ်လို့မဖြစ်တာမို့ကိုအားနေခဲ့ပါတယ်ဆိုတဲ့အရာကိုဟိုးအောက်ခြေကနေတဆင့်ချင်းလိလာပါကိစ္စရက်တွေအများစုမှာအခြေကအရေးကြီးဆုံးမို့တခါနဲ့မရရင်နှစ်ခါသုံးခါလောက်ဖြစ်ဖြစ်အောက်ခြေကိုနောခြေပိုင်နိုင်အောင်ကြိုးစားပါတခါလေးနဲ့တက်သွားမယ်လို့တော့မထင်ပါနဲ့
အဲ့လိုအများကြီးမျောလင့်လုံးပြီးကိုယ့်ကိုအထင်ကြီးတာကလည်းမကောင်းပါဘူးနော်။ဒါကြောင့်စိတ်ကိုရှင်းရှင်းထားပြီးအခြေခံကိုမကြွမ်းမကျင်မချင်းလေ့လာပါ။အောက်ခြေကိုပိုင်းတိုင်းနွားပြီးဆိုနောက်တစ်ဆင့်တက်ဖို့ဆိုတာလွယ်ကူလာပါလိမ့်မယ်။ပြီးတော့တက်တည်လဲပူရှိလာမှာပါ။နေ့နီလာမျိုးမျိုးနဲ့ကြိုးစားပါ။ကိုကလေ့တော့လေ့လာပါရဲ့။ဒါပေမဲ့နားမလဲပါဘူး။ဘာမှမထူးပါဘူးဆိုပြီးလက်မလျှော့လိုက်ပါနဲ့။နီလာဆိုတာအမြဲရှိပါတယ်။ဒီတဏီနဲ့လေ့လာလို့မှနားမလဲဘူးဆိုရင်နောက်တဏီနဲ့ဆန်တက်ပါ။ကိုနားလေတဘောပေါက်တဲ့အထိနီလာမျိုးမျိုးနဲ့ကြိုးစားကြည့်ပါစာဖတ်လို့နားမလည်ရင်ဗီဒီယိုကြည့်တာပဲဖြစ်ဖြစ်အဲ့ဒီလိုမျိုးတွေပေါ့အမျိုးမျိုးတွေကတမျိုးလောက်စမ်းပြီးအဆင်မပြေတာနဲ့လောက်တာပဲမရဘူးဆိုပြီးလွယ်လွယ်နဲ့ရှုံးပြတတ်ပါတယ်စိတ်ဓာတ်ကြံ့ခိုင်မှုလိုအပ်ပါတယ်နော်နီလာမျိုးစုံနဲ့တောင်ပေါင်းစုံကနေကြိုးစားပြီးမှလုံးဝမဖြစ်နိုင်ဘူးဆိုရင်တော့တမျိုးပေါ့အရင်ဆုံးနီလာတွေရှာပြီးစမ်းတတ်ကြည့်ပါအဆင်ပြေတာတစ်ခုခုတော့တေချာပေါက်ထွက်လာပါလိမ့်မယ်တော့အပေါင်းတင်းရှာပါလူဆိုတာတယောက်တည်းရှင်တန်ရက်တည်ဖို့မဖြစ်နိုင်သလိုဒီနေရာမှာလည်းပေါင်းတင်းဆက်ဆက်ရေးကလိုအပ်လာပြန်တာပါပဲတယောက်တည်းခက်တဲကြီးမဲကြီးနဲ့လိလာနေတာတက်ဆိုင်အဲ့ဒီနယ်ပယ်ကိုစိတ်ဝင်စားတဲ့လူဝါရဏပါတဲ့လူကျွမ်းကျင်တဲ့လူမျိုးနဲ့တည်ထားရင်ကိုလိလာတဲ့နေရာမှာအများကြီးအထောက်အကူဖြစ်ပါတယ်ကျောင်းမှာစာနားမလည်လို့တကယ်ချင်းကရှင်းပြလိုက်တဲ့အခါပူရှင်းပြီးလွယ်လွယ်နဲ့နားလည်သွားခဲ့တယ်လို့ပါပဲဒါဆိုရင်ကွန်ပျူတာတွေနားမလည်တာတွေကိုသူတို့ရှင်းပြပေးလို့ရတယ်အတူတူရှာဖွေလေ့လာလို့ရတယ်သူတို့ကသင်ပြပေးနိုင်တယ်ပြောရရင်ခဲစလုံးနဲ့ငှက်သုံးအောင်ပြစ်လိုက်တယ်လို့ပေါ့အပေါင်းတွေလည်းတူးလာမယ်သိချင်တာလည်းသိရမယ်ပျော်ဖို့လည်းကောင်းတယ်လေဒါကြောင့်တယောက်တည်းချိတ်မလုပ်ပဲအပေါင်းတွေနဲ့နင်းချဲ့ကြည့်ပါနော်လေကိုယ့်ကိုယ်ကိုစိန်ခေါ်ပါစိန်ခေါ်မှုမရှိရင်ပျော်ဖို့ပဲကောင်းမှာမလဲစိန်ခေါ်ထားရင်ပုံပြီးတက်ကြွရမဟုတ်လားဒါကြောင့်ကိုယ့်ကိုယ်ကိုစိန်ခေါ်ပါဥမာဗင်နလာအတွင်းကိုယ့်ရဲ့ English ကပဲအဆင်ရောက်နေရမယ်ဆိုတာမျိုးပေါ့အရန်ကြီးကြီးမမာကြီးလှုပ်เสียမလို့ပါဘူးသိငယ်တဲ့အရာလေးတွေကနေစတင်နိုင်ပါတယ်သိငယ်တဲ့အရာလေးတွေကိုစုပေါင်းပြီးကြီးမားတဲ့အရာတွေဖြစ်လာကြတာပဲလေပြီးတော့ဖြစ်နိုင်ရင်စိန်ခေါ်မှုတွေလှုပ်ရင်းနဲ့အောင်မြင်သွားရင်စုပေးတာမျိုးချက်ရှုံးသွားရင်ဒဏ်ပေးတာမျိုးလေးလှုပ်ပေးနိုင်ရင်ပိုကောင်းပါတယ်ဥပမာကိုတက်မှတ်ထားတဲ့အတိုင်းအောင်မြင်ရင်မလာရှက်ကော့စားရမယ်မအောင်မြင်ရင်နေရဖုံးသုံးခွင့်ပိတ်ရမယ်ဆိုတာမျိုးတွေပေါ့ဒီလိုဆိုရင်စိတ်လှုပ်ရှားဖို့ကောင်းတယ်လေငါလက်တွေ့လေ့ကျင့်မှာလေ့လာတာရန်ကောင်းပါတယ်ဒါပေမဲ့တစ်ချိန်လုံးလေ့လာနေပြီးလက်တွေ့လေ့ကျင့်တာဘာမှမရှိဘူးဆိုရင်တကယ်အပြင်လောကမှာဘယ်အဆမမသိပဲဘာမှမလုပ်တတ်ဖြစ်နေပါလိမ့်မယ်ဥမာတင်တဲ့မဲ့တက်ပြီးတင်ထားတဲ့ဟာတွေကိုမစမ်းကြည့်ရင်အသုံးမချတတ်ဖြစ်ရတယ်လို့ပေါ့ဒါကြောင့်လေ့လာမှုနဲ့လက်တွေ့လေ့ကျင့်မှုဆိုတာပေါင်းစပ်ဖို့လိုပါတယ်မဟုတ်ရင်ကိုလေ့လာတာကတကယ်ရောရရလားဘယ်လိုအခြေအနေများရှိတယ်လဲသိနိုင်မှာမဟုတ်ပါဘူးဒီလိုဆိုတိုးတက်မှုနောက်နေတော့ပါလိမ့်မယ်ဆိုတော့တက်နိုင်တဲ့လောက်ကိုလိလာထားသမျှတွေကိုစမ်းတက်ကြည့်တာမျိုးလေ့ကျင့်ကြည့်တာမျိုးတွေမကြာခဏလုပ်ပေးပါအင်္ဂလိပ်စာလိလာနေရင်တကယ်ချင်းနဲ့ပြောတာမျိုး native speaker တွေနဲ့ပြောဖို့ကြိုးစားကြည့်တာမျိုးတွေပေါ့ကိုကလည်းနားလည်ဖို့ခက်ခဲတဲ့အရာအားနည်းတဲ့အရာတခုကိုလိလာတဲ့အခါမှာချွတ်ချွတ်မှုမှုနဲ့သင်လွှတ်တက်သွားဖို့တော့ခက်ခဲပါလိမ့်မယ်အခြားသူတွေနဲ့ရှင်ကိုကအားနည်းနေတာမျိုးသူများထက်တက်တာနေမယ်မှတ်တာနေမယ်သင်ရတာဖို့ခက်ခဲလိမ့်မယ်အဲ့ဒီအခါကျရင်တစ်ခါတလေဆရာတွေကဆူတာမျိုးလည်းရှိနိုင်ပါတယ်တကယ်ချင်းကစိတ်ပြက်တာမျိုးလည်းဖြစ်နိုင်တယ်သူများတွေကညံ့လိုက်တာဆိုပြီးဝိုင်းရတာလည်းဖြစ်နိုင်တာပဲအမျိုးတွေကနှိမ်ကြတာလည်းဖြစ်နိုင်တယ်အငြိမ်မနေတဲ့ပတ်ဝန်းကျင်ကတော့တစ်ခုမဟုတ်တစ်ခုပြောမှအသေးချာပဲလေအဲ့ဒီအတွက်အပြောဆိုခံနိုင်အောင်စိတ်ဓာတ်ကိုကြိုတင်ပြင်ဆင်ထားပါဒါမှသူများပြောတိုင်းလွယ်လွယ်နဲ့လဲပြုံမသွားမှာပါကိုယ့်အောင်မြင်မှုကိုတော့အလဲထက်မလုပ်တင်ဘူးလေဒါကြောင့်အဆိုးဆုံးအခြေအနေတွေအထိကြိုတင်ပြင်ဆင်ထားပါတွေးထားပါဒါဆိုရင်ဆိုင်ရပူလွယ်ကူမှာပါလူအပ်တာလေးတွေတော့ပြောပြီးပြီနော်မလုံနိုင်ဘူးအားနေတယ်မကြွမ်းဘူးဆိုတဲ့စကားတွေနဲ့နောက်ကနေထွက်လာပြီးရင်ဆိုင်မှုပဲကြံပါတော့တယ်ဖောက်ထွက်ပြီးရင်ဆိုင်မှပဲကဘာအစ်စ်ဆိုတာဖန်တီးနိုင်မှာပါနော်မဟုတ်ရင်အိမ်မက်တက်တက်နဲ့ပြီးသွားပါလိမ့်မယ်ဒါကြောင့်ကိုယ့်ကိုယ်ကိုပိတ်မထားပါနဲ့ထွက်လာခဲ့ပါရင်ဆိုင်လိုက်ပါကိုလိုချင်တဲ့ကဘာကိုကိုယ်တိုင်ဖန်တီးပါအားနေချက်တွေကိုအားတာချက်အဖြစ်ပြောင်းလဲလိုက်ပါနော်အဆင်ပြေပါစေ။